ကောင်းရတဲ့ရခိုင်အထံတော်ကနေအသက်ရှင်ခြင်းကောင်းခြင်းတွေကတျှောက်တိုင်းပေါ်လိုက်တယောက်ပါစီတော့ဒီနေ့မှာကျွန်တော်တို့ထိုက်တုံနေနေပေါ်လေဒီနေ့မှာကျွန်တော်တို့ထောက်ဆက်ခွင့်မှာကျွန်တော်တို့ခဲ့ပါဝိရောကျင်းစုရဲ့ကောင်းစီမျိုးကျွန်တော်တို့ဆာလံ 30 So, ကျွန်တော်တို့ဒီဘက်တွင်းမှာကျွန်တော်ကစင်ချင်တယ်ဆိုတဲ့အခါကျွန်တော်ရဲ့တိုင်ရင်ကိုကျွန်တော်ယူခဲ့ယူပြီးတော့ကျွန်တော်ရဲ့တက်မှာဘုရားခင်ပြည့်ခဲ့တဲ့ခုချစ်စီတိုင်းကိုကျွန်တော်ယူခဲ့ချီးမွမ်းတယ်။ဘာကြောင့်လဲဆိုတဲ့အခါမှာဖယားနာသမီးတယောက်ချစ်စီတိုင်းရဲ့အသက်တာတွေမှာကြီးစုတင်ချင်းတဲ့အလုံးသားဆိုတာအရှင်အရေးကြီးပါပဲ။ဒါကြောင့်လည်းဆိုတဲ့အခါမှာဖယားနာသမီးတယောက်ချစ်
ကိုယ်တော်ကျွန်တော်ကိုမှတွေ့ကြုံစေတဲ့ဖြစ်အပ်တဲ့တယ်။ဒါကြောင့်ဒီနေ့ဘုရားသခင်တယောက်ချစ်စီတဲ့ရဲ့အတ္တတာအထဲမှာပါလို့တပုတ်အရေးကြီးတယ်ဆိုတဲ့အခါမှာချီးမွမ်းတဲ့နှလုံးသားရှိရဲ့အရေးကြီးပါ။ကျွန်တော်ကိုယ်တိုင်ဒီနေ့2024ခုနှစ်ရဲ့ကယ်လင်ဒါလေးကိုကြည့်တဲ့ကျွန်တော်ရဲ့ဘုရားခင်ပြုပြင်ခဲ့တဲ့အရာဘုရားခင်ပြုစုခဲ့တဲ့အရာဘုရားခင်အခွင့်အရေးပေးခဲ
为了这个事啦，上吊都拄个开路好啊，差不多只嘛。为了这个事，上吊都拄个开路唔好，就上吊都拄个劈阿劈路唔好，家己在做天灾。打比你三只嘞，把屁嘞，开呀，啊，屁呀，背呀，开你在，就比如打比你那边，家长发布演出，马路亚来说，屁呀，背呀，隔离的，人人多啊，哎，既然这罗，为了的是我的四个路程嘛，哎，哎呀妈妈，为了的是那个，就那路开的，全部标开，谁能路打开嘛？真真难难，喏，姑娘，这个美国得看我的给我，哎呀，那个姑姑十分傻呢，哎呀，那个姑姑十分傻嘞，说让我姑都抱抱来看嘛，现在姑爷十分傻嘞，不过哈，不出来说，那就抱抱来看嘛，等你，你们怎么，你们怎么，人家都得听你的，哎呀，那没那些道理。把将来说，对呀，阿得他们对我十分善的多，对呀，阿得他们他不差的多，对呀，阿得他们面露的不过，真的不好报的。而且不过出来是，也许看到就报的。这个名大叔，对面，哎呀，看不到你的，我真是看不到你了。那他那对面，没有的是啊。这么没事，那么大些个，你怎么报报嘞？我怕你这么的苦表现是，过去的，我不能背负你是。那哪都哪是的，背他妈叫黄龙的啊！喏，阿龙个叫龙不也是我的宝宝嘛？你靠边都压吧，就在身上，你这么来就开吧，那哪都哪是的。他们的老外是看你在俺们老外的家庭里的，我看呀，看那里都要来吃东西，把家伙喂了你啦！我哩过去嘞，不过来是外地来，啊，吃你那么彪嘞，好了，啊，吃你那么彪嘞，你高些这培养的体能，我有点看嘛，
to be at King of the Nadumi and the Dachi. And yet, educate on that. Educate on that. The actual name of the market is Rosso. Tanya Juno, we are so much on the end of the world. The Pama, the year, Jones in the years of your Aluba. Don't shop. The name of Lubia. Nasan Jamarekama, Jesus, we can get a job of Glimia. Don't shop Nasa in Kadija. My yard is a chin. He get a cup to Glimine, a nasty chosen to come. My yard is a chin. Don't you let take the valleys to come up? The balloon shiny be made. The name will be Jamarekama, she and Tanya Bunga need to keep Jay and me Jamarekama. We pass the good job. We pass it. ဒီနေ့ဖျားခင်ရဲ့မွေးရတဲ့အချိန်တိုင်းဖြစ်တယ်ဟာလေလုယာအာမင်ဒီကျွန်တော်ရဲ့တတမှာကျွန်တော်ကိုယ်တိုင်ကဘာလို့လဲဆိုဖခင်တယောက်အနေနဲ့ဖခင်တယောက်အနေနဲ့ကျွန်တော်ဘာလို့လဲကဲဒီနေ့ဆက်လိုက်ခွဲဆိုဒီကနေ့ထွက်တယ်ကျွန်တော်ဒီနေ့ဆက်လိုက်ခွဲဆိုဖြစ်လာပါဖခင်ကထွက်မယ်လို့ပြောရင်ထွက်ရဝိုင်ဒီနေ့ကျွန်တော်ရဲ့နှလုံးသားမှာကျွန်တော်သိတယ်ကျွန်တော်ဘာလုပ်နေလဲခ
ကျွန်တော်ရဲ့အသက်ရှင်မှုကကိုရောနဲ့တည့်ရတာကျွန်တော်ရဲ့ပြောဆိုမှုကကိုရောနဲ့တည့်ရတာကျွန်တော်ဆင်ခြင်ပါတယ်ဒီနေ့2019မှာ
ကျန်တဲ့ဒီမှာတုံးတက်ဖို့ရန်အတွက်အနေနဲ့ကျွန်တော်ဥဆုံးပြောခြင်းဖြစ်ပါတယ်။အာမင်။ရှင်နဲ့နှစ်ထောင်ရှင်းနှစ်ခုနှစ်မှာကိုယ့်ရဲ့အတ္တတမှာတုံးတက်တဲ့အရာဘယ်လောက်ရှိပြီလဲ။ဝိညာဉ်ကဏ္ဍဆိုဝိညာဉ်ကဏ္ဍကိုယ့်ရဲ့ကဏ္ဍတစ်ခုခုချင်းမတူဘူး။ကိုယ်အနေနဲ့တုံးတက်ရအောင်။အာမင်။ကျွန်တော်ယုံကြည်ပါတယ်။ဖခင်ရဲ့လူကဘာတော့မတော်မှာအချီးမှုဖြစ်ပါ
ကျွန်တော်တို့တစ်ခါပြေကြရင်လူဆိုတာကလေကိုမျော်မှန်းတဲ့ဥစ္စာဖြစ်လာတဲ့အခါမှာเนาะကောင်းစားတဲ့အခါမှာဝမ်းမြောက်ဝမ်းသာစွာနဲ့ကိုအနေနဲ့ချီးမွမ်းခြင်းတွေအများကြီးပြုနိုင်ပေမဲ့တစ်ခါပြေကြရင်ကိုမမျော်လင့်တဲ့အရာကိုမသွေးကြုံခြင်းတဲ့အရာသွေးကြုံတဲ့အခါမှာကိုဘာဖြစ်တတ်လဲဆိုတဲ့အခါမှာငါကြည့်ပဲဖြစ်ရတယ်ဆိုပြီးမှခေါင်းကုပ်ပြီးတော့ကိုဘာဖြစ်တတ်လဲဆိုရင်
ဒီနေ့ဘုရားခင်ရဲ့လူကပတ်တော်ထဲမှာပါပြောနေဆိုရင်ဒီနေ့တည့်ရဲ့အတ္တအခြေအနေမှာဘယ်လိုမျိုးကြုံတွေ့နေရပါစေ။ကောင်းစားခြင်းဖြစ်နေပါစေ။ခက်ခဲခြင်းတွေ့ကြုံနေရပါစေ။အချင်းအခါတစ်ခုချင်းစီတိုင်းထဲမှာဘုရားပါပြောတယ်။အယားရှာလိုက်ကြီးစွာကိုချီးမွမ်းပါ။ဖြတ်ရှင်တော်ဘုရားချီးပါစေ။မိသားစုဘုရားကကျွန်တော်တို့ကိုဘာအာမမခံထားဘူးလဲဆိုရင်ငါ့ကိုယုံကြည်တာနဲ့ ပန်းခေတဲ့လမ်းမှာတင်လျှောက်ရမယ်ဆိုမှတော့အာမမခံထား။ဒါပေမဲ့ဘုရားခင်အာမခံထားတာဘာပြောလဲဆိုတော့မိတဲ့ကိုနင်းတဲ့အခါမှာရှင်တဲ့မှာကြောက်ဖြစ်တဲ့အခါမှာမမြုံရဘူးမိမကြွရဘူး။ဟာလေလုယာ။ဒီဘုရားခင်ရဲ့အာမခံခြင်းကပါလဲဆိုတဲ့အခါမှာငါသာမိတဲ့ကိုတွားတဲ့အခါမှာအဲ့ဒီမိတဲ့ရောက်ပါတဲ့အခါအညောနဲ့တော်ရရဟာလေလုယာ။ ကျွန်တော်မိသားစုရှင်ပြန်လာတဲ့ကျွန်တော်တို့နဲ့အတူရှိတဲ့အခါမှာတည့်ရဲ့အတ္တသားထဲမှာခက်ခဲခြင်းတွေစိတ်ကြင်မှုတွေကတည့်ရဲ့ချိုက်အဲ့ဒီအပေါ်မှာဘုရားခင်တကောအစွမ်းအစနဲ့ကြော်လွားအောင်ရတော်မူရှိပါတယ်။တကယ်ကျွန်တော်ရဲ့အတ္တသားမှာချိုးတင်ပြီးတော့ဘာလို့တတ်ဖို့လိုလဲဆိုတဲ့အခါမှာအဲ့ဒီလိုမျိုးတွေ့ကြတဲ့အခါမှာဘုရားရှင်ကိုယ်တော်ဒီအမှုရာကိုယ်တော်ထဲမှာထူဆန်းတာပါ။
ကျွန်တော်ဒီအမှုရထဲလေးအဘောပဲပြခဲ့ကြော်ရွားစီမှာဖြစ်လို့ကြောင့်ဂျေဆုတင်တယ်နှုတ်ကပတ်တော်ထဲမှာမှာပြောလို့ဆိုကြတယ်သင်တို့မခံနိုင်တဲ့စုံစမ်းသောရှင်ချင်းကိုမပေးဘူးပြခဲ့ပြောပြီတက်ကောတစ်ဆယ်နှစ်မှာပြောပြီဟွန်းပြဿနာပါလေဆိုတဲ့အခါမှာကျွန်တော်မိတ်ဆွေပြောပြောဆရာကြီးနားလဲပါလေကျွန်တော်အားပေးရပါမယ်ဆရာကြီးမခံနိုင်တာမဟုတ်ပါဘူး มันคันชินน่ะจริงทุกข์เนี่ยบาผิดนี่แหละဆိုတဲ့ခါကျတော့ทุกข์เนี่ยအတူရဲ့နှလုံးသားကိစ္စကိုကျွန်တော်ကိုရင်ပြွင့်တယ်ရင်ပြွင့်တာကျွန်တော်ပြောပြတယ်ကိစ္စမရှိဘူးဘုရားကတည်းကတယောက်ကမင်းနဲ့မဟုတ်တော့ကြောင့်ဘုရားကလမ်းခွဲထားလိုက်တာမင်းဘာမှဟိုဆရာကြီးမခံနိုင်တော့ပါဘူးဘာဖြစ်တဲ့ညာဖြစ်တဲ့ဟောဒီทุกข์เนี่ย ကိုယ်ကိုယ်ရဲ့ခံစားရတဲ့အခါကျကျွန်တော်နားလည်ပြီးပါဒါနဲ့ကျွန်တော်လည်းနှုတ်ကပတ်တော်နဲ့နှစ်သိမ့်တယ်ဆိုမင်းမခံနိုင်တဲ့တရားမပေးသေးပါဘူးဘုရားကတည်းကပေးသွေးပြီးဟဲ့လို့ပြောတာလည်းပဲသင်ခံနိုင်လို့ဘုရားကပေးသေးတာဆိုသူမပြောလဲဆိုကြောင့်ဆရာကြီးမခံချင်တာပါအဲ့ဒါကြည့်ဒီမှာရှေ့တာကြီးတယောက်ချင်းစီတယ်ရှေ့တည့်ရဲ့အတ္တတမှာတွေ့ချုံလာတဲ့အခါမှာဘုရားကလေ နတ်တာမင်းခံနေတာမခံနိုင်ဘူးလားဆိုတာကိုဘုရားကစစ်ပြီးပြီတွေ့ပြီးပြီတိတ်ပြီးပြီဘုရားကသိပြီးတော့တဲ့ကိုပေးသွေးလိုက်တာဒါပေမဲ့တင်းရဲ့အတ္တတာမှာဘုရားလုပ်ပြီလေဆိုတာကိုသင်တို့ပေါ်ပေါက်ကတော့လိုအပ်ပါတယ်အာမင်အာမင်အာမင်ဒီနေ့ကျွန်တော်ရဲ့အတ္တတာမှာအဲ့ဒီလိုတွေ့ကြုံစီတဲ့အခါမှာကိုမတွေ့ကြုံခြင်းတဲ့အရာကို မရှိစံချင်တဲ့အမှုရတဲ့ရှင်ဆိုင်လာရတဲ့အခါမှာကိုယ့်ရဲ့အသက်တာအထဲမှာခံစားခဲ့ပါတယ်ကျွန်တော်နားလဲပါတယ်ကျွန်တော်ကိုယ်တိုင်လည်းပဲကြော်ရွားခဲ့တဲ့အချိန်ရှိခဲ့ပါခံစားရပါတယ်ဒါပေမဲ့ကျွန်တော်ရဲ့အသက်တာမှာအဲ့အမှုအရာကို focus လုပ်ပြီးမှဘုရားနဲ့ဝေးသွားမှာမဟုတ်ဘူးတချို့လူတွေကဘာဖြစ်လဲဆိုအဲ့လိုတွေးထုတ်တဲ့အခါမှာဘာဖြစ်လဲဆိုတဲ့အခါမှာငါ့ကြမှာဖြစ်ရတယ်ဆိုပြီးမှဖြစ်ရတယ်ဆိုပြီးမှ ပါလေဝေးတဲ့ထက်ဝေးသွားတယ်မဟုတ်တကယ်တော့ကျွန်တော်တို့ကဘုရားခင်ကအဲ့လိုမျိုးရှင်းဆက်တွေ့ကြတဲ့အခါမှာဘုရားနဲ့တာပြီးနီးလာဖို့အတွက်ဖြစ်တယ်ဟာလေလုယာတနည်းအားဖြင့်ဘုရားကိုအားကိုးလာဖို့အတွက်ဖြစ်တယ်ဘုရားကိုတို့ပြည်ပြီးမှဖြစ်မယ်ဆိုတော့ဘုရားထံအားကိုးလာဖို့အတွက်ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအမှုရာကဘာလို့ပြောလို့ရလဲဆိုရင်ဘုရားခင်ကပုံထွက်ကောင
ပြဿနာပဲလို့မပြီးစေချင်ဘူးကျွန်တော်တို့အများကြီးရပါတယ်တိုက်ပွဲမရှိရင်အောင်ပွဲမရှိဘူးကျွန်တော်တို့ကြားတယ်ဒီနေ့မိမိရဲ့အတ္တအထက်ထဲမှာလည်းဒီနေ့ကျင်ဆိုင်ရတဲ့တိုက်ပွဲတွေအခက်အခဲတွေပြဿနာတွေကရှင်ဆိုင်ရတဲ့အခါမှာတဲ့အနေနဲ့ပြဿနာပဲလို့မခံယူစေချင်ပါဘူးအာမင်
ရှင်ပညာရကေမှာရှင်ဆိုင်တွေ့ကြုံစီတဲ့အရာသူတာတိတယောက်ဂျင်းစီတိုင်းတွေ့နှုတ်ကပတ်တော်ထဲမှာပါပြောလဲဆိုကောင်းဖို့အတွက်မလုပ်တာလေရောမထဲမှာဟာလေလုယာရောမရှင်28မှာထိုးပြီးတော့ငါတာငါတိမေကောင်းဖို့အတွက်ငါချက်စမှာမလုပ်တာကျွန်တော်တို့ရဲ့အတ္တမှာအဲ့လိုမျိုးခါတိချင်းနေအဲ့ဒီလိုမျိုးကျွန်တော်တို့ရဲ့မသွေးကြုံချင်းနေတဲ့ရှင်ဆိုင်လာရတဲ့အခါမှာခါတိချင်းနေစိတ်ပြက် ပလန်လန်နေမဲ့အစားဘုရားခင်ကြီးအမှုရောက်ပေါ်ဘုရားခင်ကြီးကြီးစွာအောင်ရင်းစေနဲ့ကြော်လွှမ်းစေမဲ့ဆိုတာဘုရားရဲ့ကြီးတော်တကူကြီးတော်လက်တော်ကိုအမြင်ပြုတဲ့ဘုရားခင်ရဲ့အတူတွာလာမှုတွေ့ရဖြစ်ပါတယ်။နှုတ်ကပတ်တော်ထဲမှာကျွန်တော်တို့တဝိရဲ့အတ္တအထဲမှာယမတန်မှာစေတနာတွေနဲ့တွေ့ကြုံရပါတယ်။တဝိ တော်ဝိဒီအပိမလအပိမလမရှိမှာထူးခြားတော့ခြင်းရာကိုပြုတ်ပြီးနင်တို့ချင်းကိုခံရပြီးထက်သွားတော့ခါဆက်စုံမဆန်တဲ့လူကြီးထားပြီးပါတယ်။ဘုန်းဆရာလေးကြီးကတော့ဆက်ပိုင်နေပြပါပါပြောလို့ဆိုနာဒီခတ်တဲ့တော့ကာလာတို့နဲ့ထောင်ရဖျက်ကောင်းချင်းပြီးဂုံကျေးဇူးတော်ကိုအစင်မပြတ်မဆူတီတော်ဝိရဲ့အတ္တဓမ္မလေးလွတ်ချက်ကျွန်တော်မြင်တဲ့အခါမှာသူ့ရဲ့နှလုံးသားထဲမှာအမြဲတူရဲ့အမြင်ပြုစီ သူရဲ့အတ္တမှာအမြဲတမ်းစားစရာလိုပဲပြောရအောင်သူရဲ့အတ္တမှာအမြဲတမ်းသူကစိတ်ဝင်စားနေတဲ့အရာကဖျားတခင်ပဲဖြစ်ပါလေဟာလေလုယာဟာလေလုယာသူမိတော်ရဲ့သူဒီချိန်တိုင်းကလေသူကောင်းစားနေတဲ့ချိန်ဟုတ်ဘူးကြီးချပြီးတာဗါရက်လေအေးချက်ကြီးချင်းခံရတဲ့သူခမညာသူရဲ့လူမျိုးတွေဖြစ်တဲ့ရှောလို့ဘုရင်နဲ့လိုက်ချင်တဲ့ခံရတဲ့ ပြောတိုင်းဘာမှသွားတော့ခေါ်လို့မရအဲ့ဒီတိုင်းဘာခေါ်လို့လက်ကမပြတ်တဲ့မြင်ထုံးလိုက်ပြန်နာမနေလို့မရမှမသိတဲ့အချိန်တိုင်းမှာအင်မတန်မှဝမ်းနဲ့ပလန်လန်ပြီးမှသူခင်ဗျာအသက်ရှင်ဖို့ရတော့မကောင်းတဲ့အချိန်တိုင်းပြောမယ်ဆိုရင်ပြောတာဘသူမှလက်မခံဘူးသူရဲ့အသက်ကိုလိုက်နေတာအဲ့ဒီအချိန်တိုင်းပဲတာဝိကမှာပြောတယ်နာဒီခတ်သိန်းကိုကာလမှာအဲ့ဒီသူတို့ကိုဖတ်စေဖျောက်ကောင်းချီးပေး
family mitasuka. Tawe and the Lauda get Tony Time, Chini Chino, Palumno Chini, my Pito Yamzi, Palumno Chini, she sang Yamzi. But let them be my children, you are strong in Christ. Hallelujah. Chini Chino, come to me, Yamzi. Think you can ritual them, Archie go to be there. Can ritual them, that's one go to be there. Can ritual them, that's one go to be there. Hallelujah. Hallelujah. ชนิดจุดนี้ผมเดี๋ยวจะเสียจุดนี้ผมนี่นะฮะพยายามสักการ์ตายจุดนี้ผมจะบอกเลยจุดนี้ขันซ่าชนิดจุดนี้ผมจะบอกเลยพยายามทุกอย่างจุดนี้ไม่ชอบเสียงคนนี้แต่เนี่ยตาลูกมาครึ่งตัวไหนเต็มตัวเลยส่วนจุดนี้ไม่ง่ายแค่ไหนชนิดทุกอย่างเลยจุดนี้เดี๋ยวจะเสียงลงจากเทมาพยายามเนี่ยมาพยายามเนี่ยมาจะไม่กล้าทุกข์ กูจะเชื่อพยายามนำมันเข้าใจเลยค่ะลูกมันยังไม่แม่พยายามปัจจุบันนี้ตัวเองแต่งไล่ไปแม่ไล่ลงมาอย่างพยายามแข่งขันกันเจพยายามแข่งสองสองเจพยายามขี่เนี่ยจีสุดจุดเจมาสั่งเจอสมมาพยายามกระจายทางเดินไปยังไม่ได้ไปได้ไปเช่นเดียวกันค่ะ อันนี้สุภาพคิงกังจีบีชีอะไรที่บ้างที่เราไม่ได้สุดที่นี่ที่เราพอจะเจอไหมเฮ้ยแต่ยังอัตตาอะไรมาพยายามแค่อะไรเลยปุ่มตัวนี้เลยพยายามแค่อะไรเลยจุดนี้เลยสุดเยสโรสุมาเชื่อว่าเราจะเป็นที่นี่เอาไปพิจารณาฮาเลลูยาเอเมนเอเมนเชื่อว่าสุดท้ายอ่ะชีวิตเราเนี่ยอัตตาละเชื่อว่าพยายามแค่ ดีใจตายวิชีเร่กังจีมิงาดีใจตายวิชีเร่พยายามเก็บทิ้งสิ่งจีเต็มจุดนั้นไปสิเนี่ยคุณน่ะนึกว่าตัวเองมาชีเร่ขามาพยายามกังจีมิงาตัวเองเร่ขามาตัวเองเร่ทั้งตัวจีมาตัวเองเร่ตัดตามาชีเร่จะมาจีมิงากังจีพิบาร์เลยวันนี้ชีเร่กังจีพิบาร์เลยเอเมนตัวสิ่งจีนิ่งแต่จีที่อยากกังจีพิบาร์ตัวเราสิ่งเร่ในจุดนั้น
chimone kama ba chimone so kama rich in love. Hallelujah. You the joy are rich in something phit kaum phit nai rich in pride phit nai maraji ya nyam chue wa da la me ya da cha ta bi de ka ma ho. Hallelujah. Ni ka ta bi yau chi si dai ka rich in love. Nyitta the ma bwa nya de ta bi de. Hallelujah. Na wa nai ya shi na bwa I love you so much continue. Amen. Amen. I love you. Treasure that we need to get to see that. I love you. The better that we get to see that. I love you. Over my share that we get to see that. I love you. Amen. Let me throw you the number of Ira Kazaya. To know which money come out. Rich in love. Rich in patience. Sishi Jitema. Jawaro that we need to keep us. Rich in kindness. Tuba ni ko kuni che ma sa che che ba chwe wa lo da tu ni phit ma se. E na ba le ti la. The king phaya ye a ti phit ma. Mi ye a ti yo ma. Ni ko ma le phaya ki tu ta mi ye ta ma. Chu mi ye ta ma se a chin chin ti ye se na long kaun sa le ka ma. A phit ba ni sa ya. Amen. Tanya Shizam. Tanya Shizam. Regional, more of a big as regional. Sutal, Gauji. Yaki. In a TV Tasuka. Kapaji, Gauji, that we keep us. Draw a little Setima Gauji Vidias. We need him a mea. Janori. Jodia. Janori. Kabaro. ကောင်းချီးပေးမိအာမင်ဒါတောင်းဖြစ်တယ်အာမင်အာမင်လာအေးအာမင်လာအေးအေးအေးအရာသာရှိရတာတင်ပြောရရပြီးသားစုအရာသာရှိနေကြည့်ယုံကြည်ခြင်းဆိုတဲ့တည့်ရတဲ့လုံတာမှာရင်ဆာရပါတယ်ဒါနောက်ကထပ်ပြောရကျွန်တော်ဒီဘက်ကတော့ဒီစင်မြင့်တော့ဘုရားခင်လို့ဆိုရတဲ့အတွက်ပြောတော့ချင်ပါသေးတယ်အာမင် Okay, Georgia, I just know that only. Gavajigo, Gauji Pime, Piata Pite. Piata, let us go to Gauji Pia. Tell me, Piata told me the Gauji Pime to look at no government. That Piata, you mentioned it. Piata, you mentioned it. You need a job of good story at the top of the table. You need to wait till me at a young woman. Jesus, the genie, Nason, I pull out to the table. Look about what him up. Gee, I come up, but we are this will come up. She wants you at all at that we get to see the end. But don't so, pay out get she of the kind of one. Tell you all, eh? There at the time, she wants you to know your come up. Assassa, ayayaga. A simple Zenjami who to throw in a book. Look about the time I did that sacrifice of praise relation, sacrifice of our purity. Jip Buzora Pura. Praise what she won't change Jip Buzora Pura. Yesura da Laoya. Tanya Biso, Yesura da Konjaya. Akon Kaya, Jip Kansura Jukaya, P. Maloya. Laoya, Payashimoma, Nishoya. That we make any sacrifice of praise of Piyama Lode. Should it to know where at the top a chain chain mark, maybe? There at the top a chain mark. There at the top a mark. Sacrifice of praise. Then a part of Yama Lode come up. Then by sacrifice no yale. There at the Pushi a chain of the Malu yale. Sacrifice no yale. Then by Lode a lady's record. ကိုယ်ချင်းတဲ့အပတ်ကိုလာလက်ကကိုယ့်ရဲ့တန်ကိုရှိတဲ့ချင်းဒီချိန်မှာကျွန်တော်မြေရပြောသူသင်ဒီတနေရာမှာရှိနိုင်ပါတယ်သင်ဒီမတန်မှာခင်ရဲ့ပုံကိုယ်တွေနဲ့ပန်းချံမှာရှိနိုင်တဲ့ရုပ်ရှင်ရုံမှာရှိနိုင်တဲ့အာစနုကမှာဆိုတော့စီတီဟောမှာရှိနိုင်ပါတယ်တကယ်တည်းဒီချိန်တိုင်းကိုသင်ရွှေ့ပြီးတော့သင်ကိုချင်းတဲ့အပတ်တန်ဒီရောက်လာပြီးမှာသင်အပတ်ကိုဝေ့ပေါ်တာဟာသင်ရဲ့အချင်
တို့ရှိတဲ့အရာကိုဘုရားထံတင်မလို့ရတယ်ရဲ့အဖြစ်နဲ့ပူဆိုတာဖြစ်ပါတယ်မိသားစုအဖာတင်ကိုမြင်ပါတယ်အာမင်အာမင်အာမင်အဖာတင်ကိုမြင်တဲ့ရှင်ရဲ့ချိုးရဲ့အကတမတတော်မြေစနေချိုးတော်လာတဲ့အခါမှာမိသားစုအဖာတင်နဲ့ချိုးရဲ့အတ္တကို sacrifice သူ့ရဲ့အမှုများဘုရားမှာပါတယ်တရားကြိုက်ဘုရားတခင်တဲ့ကိုကြည့်စုံပြပါလိမ့်မယ်ကျွန်တော်အနေနဲ့ဘုရားကိုကြည့်ကြည့်ပါတယ်ဘာကြောင့်ကြည့်လဲဆိုတော့ခါမှာဘုရားတခင်အချထုတ်ထိလိုက်ရခါမှာဒီမှာကြည့်တော့ဘုရားတခင်ရဲ့လက်တော်ကဘုရားတခင်ကအချက်ကြားရအောင်အချက်ဆက်ဆက်ကရဲ့တဲ့ချိန်မှာကျွန်တော်ရဲ့ဘဝကိုနေ့တွင်ချင်းညတွင်ချင်းပြောင်းပြန်ဖြစ်နေတယ်ထပ်ပြောမယ်သင်နဲ့ကျွန်တော်လုပ်ရမယ်ဆယ်နှစ်ခီးတော့လေတစ်ချက်ချင်းပါဘုရားခင်ပါလေဆယ်နှစ်တည်းကြိုးစားပြီးမှဆူဆောင်ရမယ်ရောက်ဆယ်နှစ်တာခီးကိုတစ်ချက်ချင်းနဲ့ဘုရားခင်ပြုချစ်စုပြုတယ် I believe လောကဘတ်တို့ထဲမှာကြည့်တဲ့အခါမှာယောသရဲ့တတ်တော်ကြည့်တယ်ဘုရားသရဲ့တတ်တော်တော့တော်တော်ခံစားရပါမမြတ်တော့ဘူးပြောလို့ရပါတယ်ဒါပေမဲ့วันเนี่ยเป็ดเล็บนี่ตุ๊ยะตะตองผัดได้คําทุกคนเนี่ยยอมสาจริงขันได้ทุกคนเนี่ย reject สุดจริงขันได้ต้องคันซาอย่าผิดป่ะจําเป็นตุ๊ยะอัตตะอาเทเรมาอ๋องาจํามาผิดได้ส่วนวันเนี่ยเป็ดเล็บผิดไปมาคู่เยบัวก็เสร็จเล็บเป็ดบัวอัตตะชีทีนี้จํามาเจอจริงเลยสิตาดีเนี่ยจริงကျင့်ချီမွန်ကျင့်အသက်ရှင်တဲ့တာကိုကျစီနေရတာ။အမြဲတမ်းဖျားခင်ချင်းတို့ရှိပါတယ်။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်။ဆုံးမိတယ်လို့ပြောပါတယ်။ When you praise သင်ချီမွန်တဲ့အခါမှာ you will be raised လို့ပြောပါတယ်။သင်ဒီချီမွန်ခြင်းစံကျင်တဲ့ပြောပါမယ်။တင်းရဲ့အတ္တအခြေမှာငါကြောင့်မှဖြစ်ရတယ်။ဘာဖြစ်တယ်၊ညာဖြစ်တယ်။တင်းရဲ့အတ္တမှာညီညွတ်ဖြစ်တယ်ပြီးမှ complain လုပ်နေတဲ့အခါမှာတင်းဒီတော့ပါဘုရားကြီးရထားတဲ့ညာဖြစ်ကြောင်း။အင်းလေးတို့ကဒီလိုပြောပါမယ်။ When you complain you will remain.complain တကယ်တမ်းကျတော့ complain လုပ်နေဆိုတာဟာမြင်ဆုံးဖြစ်ပါတယ်အမြင်တိရမလားစစ်တဲ့တတ်တဲ့မြင်ဆုံးဟောအမြင်တဲ့ news ပဲမြင်ဆုံးတန်မြင်ဆုံးဖြစ်တယ်နော်ရှင်အဲ့ဒီညာကိုကြီးရှုတ်နာမနဲ့ကျွန်တော်ဘာလို့ဖြစ်ဖို့လဲဖေရှားရင်းနဲ့တစ်ခုပဲရှိတယ်အဲ့ဒီညာမှာကျွန်တော်ရဲ့အတ္တကဘာနဲ့တွားလာဖို့တွေ့ခဲ့လဲဆိုရင်ချင်းဝချင်းဝအစာတွေ့လိုက်လို့ပြောဖြစ်တယ်။ဟာလေလုယာ။ချင်းဝချင်းဝအစာတွေ့လိုက်တဲ့အခါမှာလေဘာဖြစ်သွားပြီ။အဲ့ဒီညင်ဆိုးကကလောက်ကိုမြတ်။ကျွန်တော်ဒီမှာကျွန်တော်ခေမထုကလုပ်ခဲ့တဲ့ဒီပတ်ဒီမှာပဲကျွန်တော်ပါလို့လဲဆိုပေပုတ်ချစ်တဲ့ခါကျတော့စားကောင်းပါတယ်။နော်။ပေပုတ်ချစ်တဲ့ခါကျတော့ထောင်းတဲ့ခါကျတော့ခိုးဆောင်မှုနဲ့ပုံပုံတစ်ခါရောက်လာ။အဲ့ဒါကျွန်တော်ဆိုချင်းကောင်းကြောက်တယ်ကောင်းပါ imagine ကောင်းဆိုရတယ်မရှိဘာမှမရှိတကယ်လည်းဒီနေ့ပြေဖို့ထောက်တဲ့ခါမှမရှိတော့တီးရောက်လာသူ့ကိုရေးလာပြီးလာပြီးဟဲ့ပြီးရောက်စားခေါ်ကြောင်တော့ပုတ်ကိုရောက်လာတယ်ဘာလို့လဲရှင်ကသူ့ဘာတို့ချင်လဲဆိုဒီနေ့သူ့ကိုရေးကတတ်တာအဲမှာအဲ့ဒီ complain ခုနပြောလို့စားဒီလူတွေဥစားချစ်တယ်လည်းဥစားအဲ့ဒီညကတော့ကျွန်တော်ရဲ့တန်းနဲ့ဖွင့်လိုက်တဲ့ခါမှာဘာကိုခွင့်ပြုလိုက်တာလဲဆိုတဲ့ခါမှာနတ်ဆုံးဖွင့်ပြုလိုက်တာတကယ်တော့ဘာကြောင့်လဲဆိုတဲ့ခါမှာလူကပတ်တော်ထဲမှာပါတူလေဆိုတော့ဣန္ဒြိလာလူမျိုးရဲ့ချီးမွမ်းခြင်းအလယ်မှာဘုရားသခင်မှာလို့လေနှစ်သက်တယ်လို့ပြောတာပေါ့စာမန်စင်တီကတော့စာမန်တယ်မှာလည်းပြောတာဘုရားကနှစ်သက်ချီးမွမ်းတယ်လို့ပြောတာဘယ်ထဲမှာလဲချီးမွမ်းခြင်းအလယ်မှာတနည်းဖြင့်ကျွန်တော်ရဲ့အတ္တမှာချီးမွမ်းခြင်းဘုရားကိုချီးမွမ်းတဲ့အခါမှာဘုရားကိုကျွန်တော်ဖွင့်ပြလိုက်တာကိုရောကျွန်တော်ရဲ့အတ္တမှာကိုစူးစမ်းမှာ
ကျွန်တော်ရဲ့အတ္တတမှာခုလိုခုလိုက်လုတ်တော့မှာတရားကိုယ်တိုက်ပွဲဝင်နေတယ်ဟာလေလို့ရတယ်။တင်းရဲ့အတ္တတမှာတင်းအမတန်မှာခက်ခဲကြမ်းတမ်းစွာနဲ့တိုက်ပွဲဝင်နေရအောင်ရှိကောင်းရှိပါတယ်။ဒီလိုအပိပြန်စ။ဘဝမှာရှင်မွန်ခြင်းကိုတင်းရဲ့လောကတင်းဘုရားခင်ကပူဇော်တဲ့အခါမှာအဲ့ဒီရှင်မွန်ခြင်းကဘုရားကိုယ်ကို พยาคุณไปอยู่มากเอ๊ะอะไรมาพยาคิดเจ้าหมดนี่แต่ตัวเจ้าพยาชี้แย่ยามมาพยาเนี่ยตะเพ็ดมาเป็นอมุญามาอธรรมเนี่ยฮาเลลูยาอาเมนนะซูยะอุยะตะคุมาอธรรมเนี่ยมาเจ้าหมดพยาชี้แย่ยามมาพยาก็สู้สันเนี่ยพยาเนี่ยชี้แย่จริงก้าวแย่จริงอ่ะตุ๊ดตาตุ๊ดแย่จริงสินะเนี่ยพยาคิดไปปูส่งเราเนี่ยฮาเลลูยาอาเมน ก็เพราะว่าทรัพย์มาเลยจริงๆจริงๆจนได้อัตตะมาทุกข์เนี่ยตัวนี้ชินน่ะกูก็ทําไปแต่ปาโจเลยทุกข์กูเลยเนี่ยเป็นอย่างกูรู้เยอะกูก็สิทธิ์นามีบาเนี่ยเอ๊ะทุกข์เนี่ยทุกข์แล้วตะตาได้สิงาเปล่าล่ะพี่รู้สิทธิ์แท้มาบ่มาไม่ผิดบาเนี่ยงากูอะยังพยายามจะท้าดาบาเนี่ยกูรู้กูสาบุญญ์ด้วยคิดจริงๆจะต้องมีดาสุ ยิ่งจุดนี้อัตตาของเราชี้จริงเลยชีวิตจุดนี้อัตตาอัจฉริยะมาเต็มที่ใส่ในยาเราพยายามจะตรวจเทมาชีวิตพยายามคิดมีนี่เลยเต็มว่าเขาต้องพยายามเก็บปูสองตัวไม่สวยเอ็งยุ่งจริงจริงนะน้องตาเนี่ยเต็มอัตตาเชื่อสิคุณอาจจะเอาเรื่องอะไรแต่สักแค่เด็กเด็กเทมาเต็มอัตตาของนี่คือจริงยากจริงเลยทำงานแค่ยังจีสว่าจีสุดจริงขนาดยังไม่ใช่โจทย์ยังตัดออกมา ဟိုးမကြီးထောင်ထဲမှာအဲ့ဒီထောင်ဆိုတာကဘယင်းလေးဟိုပုံကနဲ့ထောင်အနည်းအားဖြင့်ဆိုအဲ့ဒါကတော်တော်လေးအမှုကြီးတဲ့ထောင်တော်တော်ရတယ်ဒါကြောင့်မို့ဘယင်းကိုတနည်းအားဖြင့်ပုံကမို့ရတယ်ဖလားတော်ကိုလည်းစားတော်ကိုမြောက်ရောက်သွားတာကိုကြည့်အဲ့ဒီထဲမှာဘယင်းကတတ်စီဆိုတတ်တော်ရတယ်အင်မတန်မှနေကြတဲ့နေရာဖြစ်ပေမဲ့ဘုရားမြင်တယ်တင်းတဲ့ဘုရားထဲမှာ တဲ့အမြဲတမ်းဘုရားခင်ကျွန်တော်ရဲ့စားစရာကျွန်တော်ရဲ့မွေးလျော်ရာကျွန်တော်ရဲ့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ဟာသူ့ဘုရားဖြစ်တယ်လို့သင်မြင်တဲ့အခါမှာဘုရားတခင်ကပရိုမိုးရှင်းဆိုတာနေ့ချင်းနဲ့ကြည့်ပါကျွန်တော်ပြန်ပြောတယ်ပရိုမိုးရှင်းဆိုတာဘာလို့ရှာလဲပရိုမိုးရှင်းကဘယ်လိုရှာလဲအားမဲဒီနေ့ရည်ကြီးတယ်ကျွန်တော်အနည်းငယ်ဒီတိုင်းပဲတွေးတဲ့ဒီသားစီတာကျွန်တော်အပြုပရိ
jinin ko ko kaung yet de ko ko phat sin ne phaya ko ko sit win sa de phaya ye shi lo mo ma jinin tho phaya kin ne wi lo chin ne chu lo ye atatta lo tho phat ne kaung yet chin ne chin mo chin ne atat shin ne khan ma chu lo kaung chi pi ya sa te ye atatta a le ma te se ne lo kai ya me a mu ya mo te sa ka twin ye de pyet tu lo phaya kin jesus pi lai de kaung chi pi lai de တည့်ရအသက်မှာကြီးစွာဘုရားခင်မဆာခြင်းတောင်းချီးပေးခြင်းဟာအကြီးကျယ်ခံစားရမယ်ဆိုတော့နှုတ်ကပါတော်နဲ့ကျွန်တော်ကောင်းချီးပေးပါစေ။အာမင်။လက်ကုပ်မပြတ်ကြောက်ကောင်းချီးပေးပါ။ဒီတော့အဆုံးသတ်ခြင်းပါလေ။အဆုံးသတ်ခြင်းပါ။ဒီအဆုံးသတ်ခြင်းတည့်ရတဲ့တာထဲမှာချီးမွမ်းခြင်းနဲ့ဘုရားရဲ့ရှိခိုး ဒီရှင်ဆက်ရတဲ့အခက်အခဲတွေဘယ်လိုရှိနေလဲ။ရှင်ကြည့်ပါဘုရားမြတ်။သူကဲရောဘုရားကျွန်တော်ရဲ့ဝိရောရှိဖြစ်တယ်။ကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ကိုယ်မြင်လို့တဲ့ဘုရားဖြစ်တယ်ဆိုအဲ့ဒီဘုရားနဲ့ကျွန်တော်အတူတွားလာခြင်းနဲ့အဲ့ဒီဘုရားနဲ့ကျွန်တော်ဝိရောတဲ့အခါမှာသူဘုရားခင်ရဲ့အကြံစီသူဘုရားခင်ရဲ့ကျွန်တော်တို့ချစ်စီတိုင်းပေါ်မှာထားတဲ့ရ
Hallelujah. Amen.